Facebook မှာတင့် profile ကို professional မှုပြောင်းမယ်ပြီးရင် professional မှုကနေရိုးရိုးမှုကိုပြောင်းမယ်ပထမဆုံး Facebook application တွေကိုဝင်ပါမယ်ပြီးရင် profile လေးတွေကိုဝင်ရမှာဖြစ်ပါတယ်ပြီးရင်ဒီဘက်တောင်းကအဆက်30ကိုဝင်ပါမယ် turn on professional မှုဆိုတာကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ် professional မှုဖြစ်အောင် turn on ကိုနှိပ်လိုက်ပါဒါဆိုရင်မိတ်ဆွေရဲ့ profile ဟာ professional မှုကိုပြောင်းသွားပြီဖြစ်ပါတယ်ပြန်ထွက်မှာဖြစ်ပါတယ်ဒါဆိုရင် professional မှုဖြစ်သွားပြီဖြစ်တဲ့ကြောင့် view 2ဆိုတာကိုမိတ်ဆွေကြည့်လို့ရပြီဖြစ်ပါတယ်view 2ဆိုတဲ့နေရာကိုကြည့်လို့ရပါတယ်ဟုတ်ပါပြီကျွန်တော်တို့ဒီ professional move ကိုရိုးရိုးမှုဖြစ်ပြန်ပြောင်းမှာဖြစ်ပါတယ် turn off professional move ဆိုတဲ့နေရာကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ် continue ကိုသွားလိုက်ပါ turn off လုပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ရိုးရိုး profile ဖြစ်ပြောင်းသွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ view 2ဆိုတဲ့အရာလေး professional dashboard ကမရှိတော့ပါဘူးခင်ဗျာ